တီထွန်ဆန်းသည့်ပူပေါင်းကြိုးစားခြင်းဖြင့်ငြိမ်းချမ်းမြန်မာကောင်းမွန်သောအတိုင်းအဝိုင်းတည်ဆောက်မှုစီတို့ဆိုတဲ့ခေါင်းစဉ်နဲ့2016ကမ္ဘာစစ်ရုံများပြပွဲကိုတရုတ်နိုင်ငံပေကျင်းမှအောက်တိုဘာလ22ရက်နေ့ကနေအောက်တိုဘာလ25ရက်နေ့အထိကျင်းပပြုလုပ်လျက်ရှိပါတယ်။အဲ့ဒီပြပွဲမှာအထူးတီထွန်ဆန်းသည့်ထားတဲ့စစ်ရုံများကိုပြသခဲ့ကြတာပါ။အချို့စက်ရုံများဟာစက်ရုံအလုပ်ရုံများဆက်မှုလုပ်ငန်းများမှာအသုံးပြုနိုင်ကြပြီးအချို့မှာဖျော်ဖြေရေးလုပ်ငန်းများအားကစားလုပ်ငန်းများနဲ့အိမ်မှုကိစ္စများခလေးထိန်ခြင်းများကိုပါပြုလုပ်နိုင်တဲ့စက်ရုံအမျိုးအစားစုံလင်စွာပြပွဲမှာပြသထားတာပါဒါအပြင်လူအသက်ကိုကူညီကယ်ဆယ်ပေးနိုင်တဲ့ဆေးဘက်ဆိုင်ရာအထောက်အကူပြုစက်ရုံများကိုပါတီထွင်အသုံးပြုနေပြီလည်းဖြစ်ပါတယ်ဆေးပညာလုပ်ငန်းသုံးစက်ရုံများကို Remibo ကုမ္ပဏီက2010ခုနှစ်ခရဲကစတင်ထုတ်လုပ်ခဲ့တာဖြစ်ပြီးအာယုံကျော်ခွဲစိတ်မှုအမျိုးမျိုးမှာဆရာဝန်များကိုကူညီပေးလျက်ရှိတာယခုဆိုရင်တရုတ်နိုင်ငံရှိစက်ရုံပေါင်း5ရုံလုံးမှာအဲ့ဒီ Remibo စက်ရုံများကိုထည့်သွင်းအသုံးပြုကူတာလျက်ရှိနေပြီဖြစ်တယ်လို့သိရပါတယ်ရှင်